အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ထလင်းဦးလောက်ကနေပြန်နေကြလိုက်ပါတယ်ဒီနေ့မှလည်းကျွန်တော်ပြောပြပြီးသွားမယ့်ကျွန်တော်လေးကတော့ကျွန်တော်တို့ game ဆော့ပြီးပတ်စံရခြင်းတဲ့သူတွေအတွက်ဒီနေ့မှလည်းကျွန်တော် game လေးတစ် game ကြောင်းပြောပြပြီးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ဒီ Play Store ကိုကျွန်တော်တို့သွားပါမယ် Play Store ကိုသွားပြီးဒီ Play Store ရဲ့ set bar မှာကျွန်တော်တို့ကဒီ Money Mask ဆိုပြီးတော့ကျွန်တော်တို့က Unreal Crypto ဆိုပြီးကျွန်တော်ရိုက်ရှာလိုက်ပါတော့ဒီလိုမျိုးကျွန်တော်ရိုက်ရှာလိုက်ပါရိုက်ရှာလိုက်လို့ရှိရင်ကျွန်တော်တို့ဒီတိုင်းကြားလာတယ်ပေါ့နော်ဒီတိုင်းကြားလာလို့ရှိရင်ဒီအပေါ်ဆုံးကကျွန်တော်တို့ဒီပုံလေးနဲ့ပေါ့နော်ဒီပုံလေးနဲ့ဟိုတာကိုကျွန်တော်တို့ down ပါမယ်ကျွန်တော်တို့ down တာဖြစ်တဲ့အတွက်ဒါမှမdownလို့ပေါ့နော်တကယ်လို့မိတ်ဆွေကဒီ Play Store မှာရှာမတွေ့ဘူးဆိုရင်ကျွန်တော်ရဲ့ဒီ video ရဲ့ description မှာလည်းကျွန်တော် link ရှာပေးထားပါတယ်ဒါမှမဟုတ်ရင်ကျွန်တော်ရဲ့ Telegram channel မှာလည်းလာပြီးတော့ရှုလို့ရပါတယ် okay ဒါဆိုရင်ကျွန်တော်တို့ Play Store လေးကိုနှိပ်လိုက်ပါမယ် okay ကျွန်တော်တို့ကအဲ့ဒါဆိုရင်ဒီလိုမျိုးပထမဆုံးတွေ့လိမ့်မယ်ပေါ့နော်မိတ်ဆွေအကောင့်ရှိပြီးသားဆိုရင်တော့ဒီမှာကျွန်တော်တို့ password နဲ့ကျွန်တော်တို့အပေါ်က Gmail နဲ့ထည့်ပြီးဝင်လိုက်လို့ရတယ်ဒီလိုအကောင့်မရှိသေးဘူးဆိုတော့ဒီ sign app ပေါ့နော် sign app ဆိုတာလေးကျွန်တော်နှိပ်ပေးရပါမယ် sign app မှာဆိုရင်ကျွန်တော်တို့ကအပေါ်ဆုံးမှာဆိုရင်ကျွန်တော်တို့ user name ပေါ့နော် user name ကျွန်တော်ထည့်ပေးမယ်ပြီးရင်ကျွန်တော်တို့ရဲ့ Gmail ထည့်ပေးမယ်ပြီးရင် password ပေါ့နော် password ကိုကျွန်တော်တို့နှစ်ကြိမ်ပြန်ထည့်ပေးမယ် okay ဒါဆိုရင်ကျွန်တော်ကကြတော့အကောင့်ရှိတာဖြစ်တဲ့အတွက်ဒီမှာဆိုရင်ကျွန်တော်အကောင့်လေးပဲကျွန်တော်ပြန်ဝင်လိုက်ပါမယ်ဒီတိုင်းဆိုရင်ကျွန်တော်အကောင့်ဝင်လိုက်ပါပြီအကောင့်ဝင်လိုက်လို့ရှိရင်ကျွန်တော်တို့ပထမဆုံးဒီလိုတွေ့လိမ့်မယ်ပေါ့နော်ဒါကတော့ daily point နဲ့ပေးတဲ့ဥစ္စာပါပြီးကျွန်တော်တို့ tag ဆိုလေးနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒါ game ဆော့ရအောင်လားဒီဘက်မှာဆိုရင် game spin လဲရအောင်လားပေါ့နော် spin လဲရအောင်ရှိတယ်ပြီးတော့ဒီတော့ဒါကိုယ့်ရဲ့ account ရှိတယ်နောက်ဆုံးဒီမှာဆိုရင်ဝေတော့ပေါ့နော်ကျွန်တော်တို့ပတ်စံထုတ်တဲ့နေရာဒီနေရာရှိပါမယ်okay ဒါဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးဆော့ရမလဲဆိုရင်ဒီမှာဆိုရင် play ဆိုတာလေးနှိပ်လိုက်ပေါ့နော် okay နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင် play ကိုပဲဆက်နှိပ်မယ် okay ဒီgameကကျွန်တော်တို့ဘာနဲ့ထုတ်ရတယ်ဆိုရင် top wallet တို့နဲ့ကျွန်တော်တို့ထုတ်ရတဲ့ game ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဆော့မယ် game ဆော့ရတယ်ကျွန်တော်တို့အားလွယ်တယ်ပေါ့နော်ပြီးသူပြထားတယ်ကျွန်တော်နှိပ်ပေးလိုက်မယ်ပေါ့နော် okay သူက game ရဘယ်လိုဆော့ရလဲဆိုရင်ဒီမှာပေါ့နော်ဒီကောင်လေးသူပေးထားတယ်ကျွန်တော်တို့ကဒီမှာဆိုအဝါပေါ့နော်အဝါ၈ခုပြည့်အောင်ကျွန်တော်တို့ကနှိပ်ပေးရမှာဖြစ်ပါတယ်ဒီဒါဆိုရင်ကျွန်တော်အဝါ၈ခုပြည့်အောင်နှိပ်ပေးလိုက်မှာပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့အဝါ၈ခုပြည့်သွားပါပြီ level complete ဖြစ်သွားပြီပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကဒီ coin ဘယ်လောက်ရလဲဆိုရင်ဒီမှာ496ရှိပါ coin ပေါ့နော်ကျွန်တော်တို့ရတယ်ဒီလို gain ဆက်ဆော့မယ်ဆိုရင် continue gain ကိုကျွန်တော်တို့ဆက်နေပြီပေါ့နော်ဆက်နေပြီဒီလိုမျိုးကြော်ညာလေးတော့သူကကြော်ညာအတူလေးတွေပေါ့နော်အတူလေးတွေတော့ကျွန်တော်တို့ဝင်တယ် okay ဒီခါမှာဆိုရင်ကျွန်တော်တို့ဗာလဲဆိုရင်အစိမ်းနဲ့ကျွန်တော်တို့အဝါပေါ့နော်ဒါဆိုရင်အဝါကိုကျွန်တော်နေပြလိုက်ပြီပြီးတော့အစိမ်းကိုကျွန်တော်နေပြလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ level complete ဖြစ်သွားပါပြီဂိမ်းရဆော့ရတာအကျန်းလွယ်တယ်ပေါ့နော်အကျန်းလွယ်တာဖြစ်တဲ့အတွက်မိတ်ဆွေတွေနဲ့ဆော့ပြီးတော့ဒီကောင်လေးကိုစမ်းကြည့်ပါနော်ပြီးအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် my account ဆိုရပါတော့ဒါဆိုရင်ဒီ my account မှာကျတော့ဗာလဲဆိုရင်ကျွန်တော်တို့ဒီနားလေးမှာပေါ့နော်ဒါကတော့ကျွန်တော်က account ရှိပြီးသားဖြစ်တဲ့အတွက်ဒီမှာကျွန်တော်ရဲ့ wallet address လာပေါ်နေပေါ့နော်တကယ်လို့မိတ်ဆွေတို့ wallet address မပေါ်သေးဘူးဆိုရင်ကျွန်တော်တို့ကဘယ်နေသွားယူရမလဲဆိုရင်ကျွန်တော်တို့ short wallet ပေါ့နော် short wallet ဆိုပြီးတော့ကျွန်တော်တို့ကဒီကောင်လေးရှိရပါတော့ဒီကောင်လေးမှာဆိုရင်ကျွန်တော်တို့ open လုပ်လိုက်မယ် okay short wallet မှာဆိုရင်ကျွန်တော်တို့ဒီကောင်လေးရှိရပါတော့ဒီမှာဆိုရင်ဒီကောင်လေးပေါ့ဒီပုံလေးနဲ့ပေါ့နော်ပုံလေးနဲ့ဒီကောင်လေးရဲ့ wallet address ကိုကျွန်တော်တို့ကယူရမှာဖြစ်ပါတယ် wallet address ယူတာကတော့ကျွန်တော်ဒီကောင်လေးနှိပ်လိုက်ပါတော့နှိပ်ပြီးလို့ရှိရင်ကျွန်တော်တို့က receipt လောက်ပါပေါ့နော် gain နဲ့နေပြီးတော့လက်ခံမှာဖြစ်တဲ့ receipt ကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ် okay receipt ကိုနှိပ်လိုက်တယ်ပေါ့နော် receipt ကိုနှိပ်လိုက်လို့ရှိရင်ဒီလိုပေါ်လာပါလိမ့်မယ်ဒီလိုပေါ်လာလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုရင် copy ယူလိုက်ပါတော့ဒီလိုမိတ်ဆွေရခုနလိုမျိုးဒီမှာပေါ့နော်ဒီချီပါ coin ဆိုတော့ကလေးမပေါ်သေးဘူးဆိုရင်လည်းကျွန်တော်ဘာလုပ်ရလဲဆိုရင်ဒီမှာရှာလို့ရသေးတယ်ပေါ့နော် discover ဆိုတာရှိတယ်ပေါ့နော်ဒီ discover ထဲမှာကျွန်တော်တို့ကခုနကဒီချီပါ coin လေးတွေပေါ့နော် wallet address ကိုကျွန်တော်တို့ရှာလို့ရပါတယ်ပြီးဒါဆိုရင်ကျွန်တော် copy ယူပြီးဖြစ်တဲ့အတွက်ခုန gain နဲ့ကိုကျွန်တော်တို့ပြန်လာခဲ့လိုက်ပေါ့နော်
ဂိမ်းထဲကိုပြန်လာပြီး my account မှာဒီနေရာလေးမှာကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီကနေရာလေးမှာပေါ့နော်မိတ်ဆွေတို့မဖြစ်ရသေးဆိုရင်ဒီနေရာလေးမှာကျွန်တော်ဘာလဲဆိုရင်ကွက်လက်လေးပေါ်နေလိမ့်မယ်ပေါ့နော်အဲ့ကွက်လက်လေးထဲမှာကျွန်တော်တို့ copy ယူလာတဲ့ခုနက address ကိုကျွန်တော်တို့ထည့်ပေးလိုက်ရပါပြီ okay ဒီဘက်မှာကျွန်တော်တို့ကဒီအဝိုင်းလေးပေါ့နော်ဒီ spin လိုက်တဲ့အဝိုင်းလေးကကျတော့ကျွန်တော်တို့ဒီမှာဆိုရင်ဒီခုန game ဆော့တဲ့ထဲမှာလိုအပ်ကျွန်တော်တို့လိုတဲ့ပေါ့နော် element လေးကျွန်တော်တို့ရမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ဒါလေးရပါပြီပေါ့နော်ပြီးလက်ရှိကျွန်တော်မှာ point ဘယ်လောက်ဖြစ်လဲဆိုရင်2666 point ရှိပါတယ်ကျွန်တော်တို့က minimum weight of point ဘယ်လောက်လဲဆိုရင်100အနည်းဆုံးရှိရင်ကျွန်တော်ထုတ်လို့ရတယ်ပေါ့နော်100အနည်းဆုံးရှိရင်ကျွန်တော်ထုတ်လို့ရပါပြီကျွန်တော်ဒီမှာဆိုရင်ဒါထုတ်ထားသေးရပေါ့နော်ထုတ်ထားသေးတယ်သူကကြာလာတော့ဘယ်လောက်ထိကြာလဲဆိုရင်24နာရီလောက်ထိတော့သူကြာတယ်ပေါ့နော်သူကတစ်ခါထုတ်ရင်နောက်တစ်ယောက်မိတ်ဆွေအနေနဲ့ထုတ်မယ်ဆိုရင် point များများရမှထုတ်ဖို့အတွက်ကျွန်တော်တို့အကြံပေးပါတယ် okay ပြီးတော့ဒီဘက်မှာကျွန်တော်တို့ leader vote ပေါ့နော်ဒါကတော့ကျွန်တော်တို့က ဆော့တဲ့လူတွေပေါ့နော်ဆော့တဲ့လူတွေ point ဘယ်လောက်ရှိလဲဆိုတာကိုဒီပြထားတာဖြစ်ပါတယ်မိတ်ဆွေနဲ့ခုနကမျိုးဆော့ရင်းနဲ့ point များများရလာဆိုတော့ဒီ list ထဲမှာကျွန်တော်တို့ပါလာမှာဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့ဒီ game လေးကိုဘယ်လိုဆော့ရမလဲဘယ်လိုမျိုးပတ်စံထုတ်ရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တင်ပေးရဖြစ်ပါတယ်မျိုးလို့မိတ်ဆွေနဲ့ဒီလိုမျိုးဗီဒီယိုကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like subscribe လုပ်ပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်